မင်္ဂလာပါရှင်ကျမကတော့ချွတ်ချွတ်ဆက်မှာ TVB ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ရန်ကုန်တိုင်းတိုတေးခရိုင်မှာညမထွက်ရအမိတ်ပြောင်းလဲပြီးနောက်ဒလမြို့နယ်မော့ဆက်ရက်ွက်အုတ်ချုပ်ရေးမှုကညဘက်အလောက်ကအပြန်နောက်ကျသူတွေကိုရုံးကိုခေါ်ရိုက်နှက်ပြီးညအိတ်ခိုင်းပြီးဓာတ်ငွေဆောင်ခိုင်းနေတယ်လို့ဒေသခံတွေစီကသိရပါတယ်တွန်တေးခရိုင်မှာဧပြီ25ရက်နေ့ကတွန်တေးတလကော့မှုကွန်းကြံကုန်းစိတ်ကြီးခနောက်တို့စားတဲ့မြို့နယ်တွေကိုည10နာရီမှမနက်9နာရီအတွင်းညမထွက်အမိတ်ကိုပြောင်းလဲထုတ်ပြီးနောက်တလမြို့နယ်မော့ဆက်ရက်ကွက်အုတ်ချုပ်ရေးမှုကပြည်သူတွေကိုရိုက်နှက်ခဲ့တာလို့ဒေသခံတယောက်က DBB ကိုပြောပါတယ်တလားမြို့နယ်မော့ဆက်ရက်ကွက်အုတ်ချုပ်ရေးမှုဦးထွထွန်းဟာတလားမြို့နယ်အတွင်းရှိနိုင်ငံရေးတက်ချွလှုပ်ရှားသူတွေနဲ့ CDM ဝန်ထမ်းတွေကိုသတင်းပေးဖန်ဆီးရင်းရန်ကုန်တိုင်းစစ်ဌာနချုပ်မှနာမည်ရလာသူတဦးဖြစ်တယ်လို့ရမီယဖတ်တဦးကရှင်းပြပါတယ်ဒီလိုကိစ္စတွေမော့ဆက်အုတ်ချုပ်ရေးမှုကျွလွန်နေတာကိုရမီယဖတ်တွေရက်ကွက်နေသူတွေကအစစ်စစ်တိုင်ကြားပေမဲ့တိုင်ကြားသူတွေကိုစစ်တပ်နဲ့ရဲတွေကဖမ်းဆီးဖို့လိုက်လံရှာဖွေနေတာကြောင့်ဒလမျိုးကပါထွက်ပြေးနေရတယ်လို့မြို့နယ်အုပ်ချုပ်ရေးမှူးနဲ့နှိဆက်သူတဦးက DBB ကိုပြောပါတယ်ရှင်မေလ3ရက်မနေ့ပိုင်းကကရင်ပြည်နယ်ကျိုင်းစိတ်ကြီးမြို့နယ်တောင်စွန်ကျေးရွာနီးကခလာရ284အခြေဆိုင်တောင်စွန်တပ်စခန်းသေးတိုက်ပွဲအတွင်းစစ်ကောင်စီတပ်ဘက်က26ရောက်သေဆုံးပြီးလက်နက်ခဲယံအများအပြားသိမ်းဆည်းရရှိခဲ့တယ်လို့အထူးစစ်စင်ရေးတပ်ဖွဲ့ SOF ကထုတ်ပြန်ပါတယ်ဖျားသုံးစုတံဖြူဇေယလန်အနီးခလာရ284အခြေဆိုင်စစ်ကောင်စီတပ်ဖွဲ့ဝင်အင်အား40နီးပါးရှိတဲ့တပ်စခန်းကိုဧပြီလ9ရက်နေ့ကဒရုန်းစစ်ဆေးရေးစတင်ခဲ့ပြီးဧပြီလ18ရက်နေ့မှာထိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာမေလ3ရက်နေ့မှာ KNLA ပူးပေါင်းတပ်တွေကအပိသက်သိမ်းပိုက်ရရှိခဲ့တယ်လို့ဆိုပါတယ်စကန်သိတိုက်ပွဲအတွင်းထွက်ပြေးသွားတဲ့တပ်ရင်းမှုအပါအဝင်73ရောက်ကိုလိုက်လံချေမှုန်းနေဆဲဖြစ်ပြီးဖျားသုံးစုတန်ဖြူစရလမ်းပေါ်ကတောင်စွန်အနန်းကွေးနဲ့လွတ်ရှမ်းတပ်စခန်း၃ခုကျန်ရှိနေသေးတယ်လို့အထူးစစ်ဆေးရေးတပ်ဖွဲ့ SOF တပ်ဖွဲ့မှကိုအောင်ဆန်ရှားကပြောပါတယ်စကန်သိတိုက်ပွဲအတွင်းလက်နက်မျိုးစုံ40ကျော်နဲ့ခဲယံအများပြားသိမ်းဆည်းရရှိခဲ့ပြီးတပ်ပွဲကာလအတွင်းစစ်ကောင်စီတပ်ဘက်က Jet Fighter နဲ့8ကြိမ် MI-35 နဲ့5ကြိမ်Y12 ဘုံးကျက်လေယာဉ်နဲ့23ကြိမ်လေကြောင်းတိုက်ခိုက်ခဲ့တာကြောင့်တောင်စိုးကျေးရွာနဲ့ဆေးပြေးကျေးရွာကဘာသာရေးအဆောက်အအုံနဲ့လူနေအိမ်50ကျော်ထိခိုက်ပျက်စီးခဲ့တဲ့အပြင်ဒေသခံတချို့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့အထူးစစ်ဆေးရေးတပ်ဖွဲ့ SOF ကထုတ်ပြန်ပါတယ်ရှင်မြန်မာနိုင်ငံရဲ့သတင်းစာလွတ်လပ်ခွင့်ကအစိုးဆုံးအခြေအနေမှာရောက်နေပြီးသတင်းသမားတွေဖိနှိပ်ခံရမှုကလည်းအမြင့်ဆုံးအခြေအနေမှာရှိနေပါတယ်ဝေဝေတင်ဆက်ပေးမှာပါရှင်ဒီစဉ်မီလာ3ရက်ကကမ္ဘာသတင်းစာလွတ်လပ်ခွင့်နေ့ဖြစ်ပါတယ်မြန်မာနိုင်ငံမှာတော့သတင်းစာလွတ်လပ်ခွင့်ဆုံးရှုံးမှုကအဆိုးဆုံးအခြေအနေမှာရောက်ရှိနေပြီးသတင်းသမားတွေကိုဖမ်းဆီးထောင်ချမှုကလည်းအမြင့်ဆုံးနိုင်ငံတွေထဲမှာပါဝင်နေပါတယ်မြန်မာနိုင်ငံရဲ့သတင်းစာလွတ်လပ်ခွင့်နဲ့သတင်းသမားတွေဖိနှိပ်ခံရမှုကအဆိုးဝါးဆုံးဖြစ်တယ်လို့လွတ်လပ်သောမြန်မာသတင်းစာဆရာများအစည်းအရုံး IMG ရဲ့ဥက္ကဋ္ဌကိုကျော်ကျော်မင်းကပြောပါတယ်ကျွန်တော်တို့လက်ရှိအချိန်ကြီးကျွန်တော်တို့သတင်းသမား54ယောက်လောက်ထောင်ထဲမှာရှိနေတော့မယ်တချို့ကတော့နှစ်ရှည်ထောင်ထဲချမှတ်ခံထားပြီးတချို့ကတော့အမှုရင်ဆိုင်တဲ့အနေထားပေါ့နော်အဲ့ဒီထဲမှာဟိုတည်တံကိုရင်ဆိုင်နေရတဲ့သူတွေတောင်ပါတယ်ပေါ့နော်လက်စားတုံဖြောက်ဖြက်ခံရတဲ့ကိစ္စတွေနောက်ခါကျတော့စစ်ကြောရေးမှာနှိမ့်ဆက်ညှဉ်းပန်းပြီးတက်ချက်ခံရတဲ့ဟာတွေနောက်ခါကျတော့ကျွန်တော်စစ်ပွဲထဲမှာလက်လက်ကြီးဖြစ်လို့တင်ဆုံးတာအလုံးပေါင်းသတင်းသမားစုပေါင်း5ယောက်ဖြစ်သွားပြီပေါ့နော်ဆိုတော့ဒီကိန်းကိန်းလေးနေရဆိုလို့ရှိရင်ကျွန်တော်တို့ကတကယ်တမ်းဟိုကမ္ဘာမှာရှိရဲ့အချက်လက်တွေနဲ့နှိုင်းရှင်းကြည့်လိုက်ရင်မြန်မာနိုင်ငံရဲ့သတင်းသမားတွေညှိဆိုင်နေရတဲ့စိန်ခေါ်မှုကအဆိုးအဝါးဆုံးအခြေအနေကိုရောက်နေတယ်လို့ကျွန်တော်တို့တွေ့ရတယ်ပေါ့နော်ဤသူတွေရဲ့လွတ်လပ်စွာသတင်းစာသုံးခွင့်နဲ့သတင်းသမားတွေရဲ့လွတ်လပ်စွာသတင်းရယူပိုင်ခွင့်တွေအတွက်နိုင်ငံတကာရဲ့အကူအညီတွေလိုအပ်တယ်လို့လည်းဆက်ပြောပါတယ်မြန်မာပြည်မှာသတင်းသမားတယောက်ဖြစ်နေအလုံးလုံးကိုင်မယ်ဆိုရင်တရားမဝင်အလုပ်တစ်ခုလိုလုပ်ကင်နေရပြီးလွတ်လပ်မှုလုံးဝမရှိတဲ့အကြောင်းကိုပြည်တွင်းမှာလျှို့ဝှက်ပြီးသတင်းလုံးလုပ်ကင်နေတဲ့အလွတ်တန်းသတင်းသမားတယောက်ကပြောပြပါဗျာ။ဘယ်သူမှသိလို့မရဘူးဆိုပြဿနာပေါ့နော်။ကိုယ်အနေနဲ့ဝင်ချင်လည်းသိလို့မရဘူး။အာကိုယ့်အိမ်ကတော့မှဘာတွေလုပ်နေလဲဆိုတဲ့ဟာမျိုးအများကြီးပြောပြလိုက်ရင်တို့ idea ဖြစ်မှာဆိုပြောလို့မရဘူး။မကောင်းတဲ့အလုပ်တစ်ခုခုလုပ်နေတဲ့လူထက်တော့မှကိုကဟိုပုံရှုပ်ွယ်ရှူနေနေရတယ်ဆိုတဲ့အနေထားမှာဖြစ်တယ်။ပူပူလောင်လောင်အခန်းကြီးထဲမှာအကုန်ကြားလေးတစ်လုံးနဲ့ပေါ့နော်ဆိုတော့သတင်းခွေးရေးနေရတယ်။တခါတည်းဆိုးကျွေးနေမေးတဲ့ခါမှာလည်းအတန်တိုးတိုးလေးပဲပြောရတယ်။
ကိုဘယ်သူလဲဆိုတာသိသွားရင်ကိုတော့အန်တီရှိနိုင်လားဆိုတော့စဉ်းစားချက်မျိုးလည်းတစ်ချိန်လုံးတွေးနေရတယ်ဘောနော်ဆိုတော့ဒီကြားထဲမှာဘောပဲတရင်ဖြစ်အောင်ခိုးကြောင်ခိုးဝဲလုပ်နေရတဲ့အနေအထားဖြစ်တယ်ဘောနော်ဆိုတော့စကလုံးတစ်လုံးတည်းပေါ်ရမယ်ဆိုရင်တော့လွတ်လပ်မှုကလုံးဝမရှိတော့ဘူးဘောနော်ဆိုတော့တည်တည်နေထားပါဟုတ်ပြင်သစ်အခြေဆိုင်နေစည်းမခြားသတင်းသမားများအဖွဲ့ RSF ရဲ့အာရှပစိဖိတ်ဘျူရိုဒါရိုက်တာစီဒရစ်အယ်လ်ဗီရာနီကတော့ဖက်စီခံရတဲ့သတင်းတော့အားလုံးပြန်လွှတ်ပေးဖို့သတင်းမောင်ချထားရေးမူဝါဒတွေအဆုံးသတ်ဖို့အတွက်စစ်အစိုးရဘက်ပုံမူဖိအားပေးဖို့နိုင်ငံတကာကိုတောင်းဆိုထားပါတယ် RSF ရဲ့စစ်တမ်းတွေရာကတော့နိုင်ငံပေါင်း180ထဲမှာမြန်မာနိုင်ငံရဲ့သတင်းစာလွတ်လပ်ခွင့်အညွန်ကိန်းက181ကိုရောက်ရှိနေတယ်လို့ဖော်ပြထားပါတယ်ပြီးခဲ့တဲ့ဧပြီလအတွင်းမှာပဲ KNB ကြားကာလအုပ်ချုပ်ရေးကောင်စီ IEC နဲ့ကရင်မျိုးသားအစည်းအရုံး KNU တို့ကသတင်းရယူခွင့်နဲ့ပတ်သက်လို့ကန့်သတ်ချက်တွေပါဝင်တဲ့ထုတ်ပြန်ချက်တွေကိုအသီးသီးထုတ်ပြန်ခဲ့ပါသေးတယ်။သတင်းစာလွတ်လပ်ခွင့်ကလူ့ဖွဲ့စည်းတိုးတက်မှုနဲ့တိုက်ရိုက်ပတ်သက်နေတဲ့အတွက်ဘလို့အဖွဲ့စည်းကမဆိုသတင်းရယူခွင့်တွေကန့်သတ်တာကိုလက်မခံဘူးလို့ Democratic မြန်မာအသံ DVP ရဲ့ Editor ချုပ်ဦးအေးချမ်းနိုင်ကပြောပါတယ်။မြန်မာနိုင်ငံရဲ့စာပေလွတ်လပ်ခွင့်သတင်းလွတ်လပ်ခွင့်ကိုကြည့်မယ်ဆိုရင်အကောင်းဆုံးအလွယ်ဆုံးကြည့်လို့ရတာကတော့အချင်းောင်တင်းမှာစာနယ်ဇင်းသမားပနေရရှိနေတယ်ဆိုတော့ကြည့်ုံနဲ့ကျွန်တော်သိနိုင်ပါတယ်။တစ်ချိန်တည်းမှာပဲဒီပြမနိုင်ငံမှာတစ်ဖက်သက်ချုပ်ချယ်တားဆီးဖိနှိပ်တဲ့စစ်အစိုးရစစ်အာဏာရှင်ကြီးစိုးနေတယ်ဆိုတာကိုလည်းပြနေတာဖြစ်ပါတယ်ခင်ဗျာ။ဒီစာပေလွတ်လပ်ခွင့်ဟာလူပောင်လူဖွဲ့စည်းတိုးတက်မှုနဲ့တိုက်ရိုက်ပတ်သက်နေပါတယ်။ဒီအတွက်ကြောင့်ဒီစာပေလွတ်လပ်ခွင့်ရှိဖို့ဟာပဲဆိုရပဲဖြစ်ဖြစ်ပဲတနက်ကင်ဖွဲ့စည်းပဲဖြစ်ဖြစ်ဒီစာပေလွတ်လပ်ခွင့်ပိတ်ပင်တားဆီးတာကျွန်တော်တို့အနေနဲ့လက်ခံမှာမဟုတ်ပါဘူးအနာသိန်းစားကနေ2024ခုနှစ်အထိမြန်မာသတင်းသမား186ယောက်ဖမ်းဆီးခံခဲ့ရပြီသတင်းသမား59ယောက်အပါအဝင်သတင်းတိုက်မှာလုကင်သူ3ယောက်စုစုပေါင်း62ယောက်ကအခုချိန်ထိဖမ်းဆီးထိန်းသိမ်းခံရပါတယ်အဲ့ဒီအထက်သတင်းသမား5ယောက်အထိသေဆုံးခဲ့ရပါတယ်ကြအပြင်ဖန်ဝင်ရထုတ်ပြီးတရားစွဲဆိုခံရတဲ့သတင်းသမား40ကျော်ရှိနေပြီထုတ်ဝေခွင့်ပိတ်သိမ်းခံရတဲ့သတင်းဌာနက DVB အပါအဝင်14ခုရှိလာပြီဖြစ်ပါတယ်ကျွန်မဝေပါမြန်တန်ချာရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်မကတော့ချွတ်ချွတ်ဆက်မှာကျေးဇူးတင်ပါတယ်ရှင်။